တငယ်ချင်းများလုံးမင်္ဂလာပါ Food PKK Channel မှာတငယ်ချင်းများလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီခါမှာတော့ငချောင်းမွားကြော်လေးကိုကျွန်တော်ခက်ချက်6လေးကြော်ထားပါတယ်เนาะလိုက်ပြီးတော့ကြော်စားကြည့်ပါเนาะအထားလဲခန့်ပါတယ်เนาะကျွန်တော်တို့ဒီထဲမှာကြက်သွန်အဖြူရတော့ကျွန်တော်ဒီနေရာမှာနှလုံးကျွန်တော်တုံးပါတယ်သူ့ကိုကျွန်တော်တို့ပပလေးကျွန်တော်ဒီမှာလီးထားပါတယ်เนาะသူ့ကြတော့ကျွန်တော်တို့အခွန်လေးတွေချုပ်ပြီးတော့ကျွန်တော်တို့ရေဆေးပြီးတော့မှတေချာလေးကျွန်တော်တို့လီးပါတယ်เนาะပြီးရင်ကြက်သွန်အနီကြတော့ကျွန်တော်ဒီမှာလင်းငါလုံးတော့ကျွန်တော်တုံးပါတယ်เนาะဒါကတော့ကျွန်တော်ဒီခက်မြများလေးကျွန်တော်လုံးဝဖြည့်တဲ့အတွက်ကြက်သွန်အနီကြတော့လင်းငါလုံးတော့ကျွန်တော်ဒီနေရာမှာတုံးပါတယ်အားလုံးပြီးပြီဆိုရင်တော့ကျွန်တော်တို့စပြီးတော့ကြော်ပါမယ်เนาะစီထည့်ပါမယ်စီရတော့အဲမနေမများပါเนาะထည့်ပါမယ်ကျွန်တော်တို့ဒီမှာကြက်သွန်ဖြူကိုကျွန်တော်အရင်စပြီးတော့ကြော်ပါမယ်เนาะကြက်သွန်ဖြူလေးတွေအနေငယ်နည်းနည်းလေးနီးရဲတဲ့အထိကျွန်တော်တို့သူ့ကိုကြော်ပေးပါเนาะပြီးမှကျွန်တော်တို့ကြက်သွန်ကြီးတစ်ခါပြန်ပြီးတော့ကြော်ပါမယ်เนาะဒီလိုမျိုးကြက်သွန်ဖြူလေးတွေအနေငယ်နွားလာပြီးနီနီရဲရဲလေးဖြစ်လာပြီးဆိုလို့ရှိရင်တော့ကျွန်တော်တို့သူ့ကိုစကားလေးနဲ့ဆီလေးတွေစစ်တာပေးလိုက်ပါเนาะပြီးရင်ကြက်သွန်နီလေးတစ်ခါပြန်ပြီးတော့ကြော်ပါမယ်ကြက်သွန်နီရဲထုံးစံအတိုင်းပါเนาะနည်းနည်းလေးနီနီရဲရဲလေးဖြစ်တဲ့အထိကျွန်တော်တို့ကြော်ပေးပါเนาะနီနီရဲရဲလေးဖြစ်လာပြီးဆိုရင်တော့ဒီနေရာမှာကျွန်တော်ငါချောက်မုတ်ထည့်ပါမယ်ငါချောင်းမုတ်တွေလည်းထည့်ပြီးဆိုလို့ရှိရင်လို့ရှိရင်တော့ဒီအားလုံးပေါ့နော်ကျွန်တော်တို့နှံ့သွားအောင်ရောပြီးတော့မှုပေးပါနော်အားလုံးပေါ့နော်မီးကြတော့ဒီနေရာမှာမီးအေးလေးနဲ့ပဲသူ့ကိုကျွန်တော်တို့ရောပြီးတော့မှုပေးပါနော်ပြီးရင်ကျွန်တော်တို့ကြက်သွန်အဖြူစီကြက်ထည့်ပါမယ်ကြက်သွန်ဖြူကြော်ထားတာထည့်ပါမယ်ပြီးရင်ငရုတ်ဒီခွဲချက်မုတ်ထည့်ပါမယ်နော်ပြီးရင်တော့အချုံမုတ်လေးထည့်ပါမယ်မကြိုက်မထည့်ပါနဲ့နော်စားလေးအနေငယ်ထည့်ပါမယ်အချုံမုတ်စာဒီကြက်တမုတ်လေးတုံးလို့ရပါတယ်เนาะပြီးရင်တော့မီးအေးလေးနဲ့ပဲကျွန်တော်တို့မှုပေးပါเนาะခက်ချချောက်လေးဖြစ်တဲ့လေးကျွန်တော်တို့မှုပေးมาဖြစ်ပါတယ်တကယ်လို့စီနေလို့ရှိရင်เนาะစီနည်းနည်းထည့်ပြီးတော့ထည့်ပေးပါเนาะကျွန်တော်ဒီနေရာမှာစီနည်းနည်းနည်းတာဖြစ်တဲ့အတွက်ကျွန်တော်အဲဗီဒီယိုထဲမှာတော့မပါဘူးเนาะကျွန်တော်စီနည်းနည်းလေးထည့်လိုက်ပါတယ်ခတ်ချောက်လေးပေါ့နော်စီထည့်ပြီးရင်တော့ခတ်ချောက်လေးကျွန်တော်တို့ကြော်ပေးပါเนาะအဲ့ဒါဆိုလို့ရှိရင်တော့အချိန်ခတ်ကြလေးပေါ့နော်အထားခံပါတယ်ပြီးရင်အရတာမြည်ကြည့်ပါเนาะဒါလေးကအရင်အရတာစီတဲ့ဒီငချောက်မွားကြော်လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လေးနဲ့ Facebook page လေးကြတော့ follow လေးနဲ့ထားပြီးတော့နှိပ်ထားပေးခဲ့ကြပါဦးเนาะကျွန်တော်တို့နောက်တစ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်